ငွေကြီးနဲ့ပတ်သက်တဲ့ကောင်းကြီးခံစားခြင်းရင်ဆုတောင်းခံရတယ်မလုံလောက်ဆုတောင်းမခံရလို့မပြောတော့ဆုတောင်းခံတာနဲ့မလုံလောက်တချို့တွေပတ်ပြီးဆုတောင်းခံတာပဲနော်ဒါပြဿနာပါလေနှုတ်ကပတ်တော်ကယူမဆိုင်နှုတ်ကပတ်တော်ထဲမှာငွေကြီးနဲ့ပတ်သက်တဲ့ principle တွေရှိတယ်ဆေဘုတ်တဖို့ဆိုတာငွေကြီးနဲ့ပတ်သက်တဲ့ principle ဆေဘုတ်တဖို့ကတော့လအတိုင်းတော့ဝင်ငွေတိုင်းကိုပေးရတယ်ဒါဆေဘုတ်တဖို့ဒါပေမဲ့အူတီကြတော့တနည်းရဲ့အစလုပ်ငန်းတစ်ခုရဲ့အစကိစ္စတစ်ခုရဲ့အစအားလုံးရဲ့ပထမဦးဆုံးဝင်တဲ့ဝင်ငွေရိတ်သိမ်းခြင်းကိုဘုရားကပေးရတယ်ဒါကိုတော်ပေးတာပါအဲ့တော့နောက်အရာအားလုံးကိုဘုရားကကောင်းချီးပေးတယ်ဘုရားသခင်ကိုဦးစားပေးတဲ့သဘောအဲ့တော့ယုံကြည်သူတွေဟာမရှံထွက်ပဲနဲ့အသက်သောအရာတွေအပေါ်ကမှာဗန္နာတိုက်မှာတော့ပိုင်ဆိုင်မှုမှာမရှံထွက်ပဲနဲ့ဘာဖြစ်လို့ရှာထွက်နေကြသလဲဆိုရင်ဖျားရဲ့နှုတ်ကပတ်တော်ကိုဂယုမဆိုင်လို့ဒီကြောင့်ဘုရားသခင်ကပြောတယ်အိုးတင်းရှိသမျှကိုတဲ့ငောက်ပူဇော်ပါတယ်အင်္ဂလိပ်ကျမ်းစာမှာ honor လုပ်ပါတယ်ငါ့ကိုဂုဏ်ပြုပါတယ်အိုးတင်းပေးတယ်ဘုရားသခင်စေဖို့တို့ပေးတယ်အဘုရားသခင်ကိုဂုဏ်ပြုတာဘုရားသခင်ကိုချီးမြှောက်တာဗမာကျမ်းစာမှာပူဇော်ပါလို့ရည်တဲ့အင်္ဂလိပ်ကျမ်းစာမှာငါ့ကိုဂုံပြုတ်ပါတယ်ငါ့ကိုချီးမြှောက်ပါတယ်အဲ့တော့အူတီမပေးတဲ့သူကဘာလဲဘုရားကိုမချီးမြှောက်တာညီကောင်မတော်မလေးငါ့ကိုချီးမြှောက်တဲ့သူကိုပဲငါဘာလို့မလဲငါချီးမြှောက်မယ်ဒါဆိုရင်အူတီပေးခြင်းအပြင်ဘုရားကိုချီးမြှောက်တယ်အဲ့တော့ဘုရားကသူ့ကိုချီးမြှောက်တဲ့သူကိုဘုရားကဘာပြောလဲငွေချီးကောင်းချီးမင်္ဂလာနဲ့တစ်နှစ်လုံးပြန်ချီးမြှောက်ဘုရားနည်းလက်ဒါကို deep principle ကိုကျွန်တော်တို့တီးဖို့လိုတယ်ကျွန်တော်ဘုရားမှာလည်းကျွန်တော်ကိုယ်တိုင်ပေးလို့ကျွန်တော်ကိုယ်တိုင်ကောင်းချီးရလို့တင့်လို့ကျွန်တော်ဝင်ကားငွေကြီးနဲ့ပတ်သက်တဲ့အကောင်းဆုံးပြင်ဆင်ခြင်းအူတီဟာအေကူတူမှာစမပေးရဘယ်မှာပဲပေးရလဲဆိုခါနန်ပြည်မှာပဲစပေးရဒါကြောင့်အချို့သောသူတွေကအူတီမရှိမပေးဘူးနော်အဲ့တော့အူတီမရှိတော့အဓိပ္ပာယ်ကဘာလဲဆိုငါတို့ကအေကူတူမှာပဲရှိသေးတယ်ဆိုအဓိပ္ပာယ်အဲ့တော့ဘုရားသခင်ကဣသရေလလူမျိုးတွေကိုအေကုတုမှာအူဒီမတောင်းမတောင်းဘုရားသခင်ကဘာမှာပဲအူဒီတောင်းလဲခါနန်ပြည်ရောက်မှာအူဒီတောင်းတယ်တခြားပြောတယ်တင်းတော့ငါပေးတဲ့ပြည်တို့ရောက်တဲ့အခါမှာစဘာရိတ်တယ်အဲ့တော့အူဒီဒီအေကုတုမှာလည်းမရှိဘူးတောထဲမှာလည်းမရှိဘူးအဲ့တော့ဣသရေလလူမျိုးတွေကအူဒီမပေးတဲ့စီဇန်နှစ်ခုပဲရှိတယ်အဲ့ဒါကျွန်ဖြစ်နေတဲ့အချိန်နဲ့ဘာမှမပိုင်မဲ့တောထဲမှာလမ်းလျှောက်သွားနေတဲ့အချိန်နှစ်ခုပဲဦးသည်မရှိ။ကောင်းကင်ကကြားတဲ့မာနာမဦးသည်ပေးစရာမလိုဘူး။အဲကုတုမှာရတဲ့ကြွန်လာစာဦးသည်ပေးစရာမလိုဘူး။ခါနန်ပြည်ဘုရားနုနယ်ပြားကြီးစီးတဲ့ပြည်မှာဘုရားကောင်းချီးပေးတဲ့ပြည်ရောက်တဲ့အခါမှာမဘာလုပ်ခိုင်းလဲ။အဦးသည်ပေးခိုင်းတယ်။အဦးသည်မပေးတဲ့ယုံကြည်သူတွေဟာအဲကုတုမှာကြွန်ဖြစ်ရင်ဖြစ်မဖြစ်ရင်သင်တို့ကဂန္ဓရထဲမှာဘာမှမပိုင်မဲ့နဲ့တောထဲမှာလျှောက်လင်နေတဲ့သူတွေကျို့တော်သူရေဘွားကျွံဘွားမလုံလောက်ဘူးနှိမ့်ဆက်ခံရတယ်အဲအဲ့ဒါကျွံဘွားကျို့တော်သူရေတော့ဟာဆီအမေရိကန်ဖြစ်တယ်ကျွန်တော်ဘွားမှာလေဟိုကောင်းကင်ကလည်းမုံမိုးရွာတယ်ဟာရေတွေထွက်တယ်ဟုတ်တယ်ဒါပေမဲ့ဦးသည်မပေးဘူးဆိုပြန်တော်တယ်မှာပဲရှိတယ်အမေရိကန်တော့ဖြစ်တယ်တော်တယ်မှာဦးသည်ပေးတဲ့သူတွေဟာဘလို့လူတွေလဲခါနန်ပြည်နို့နယ်ပြားကြီးစီးတဲ့ပြည်နယ်ရောက်နေတဲ့အချိန်မှာဘုရားဦးသည်တောင်းတယ်တယောက်ကျွန်တော်တို့ဘွားမှာဒီ live သုံးခုမှာစဉ်းစားတော့ကျွန်တော်ဟာအေဂုတုမှာရှိနေတာလား miracle signs and wonder နဲ့တဘာဝလုံးထောက်ပံ့တာတွေရှိပြီမယ်ကျွန်တော်ဦးသည်မပေးဘူးဆိုရင်အဲ့နေရာကျွန်တော်မပါဘူးအဲ့ဒါတောထဲမှာကျွန်တော်လမ်းလျှောက်သွားနေတောလည်နေတဲ့ခရိယံပဲရှိနေတယ်ဦးသည်ပေးတဲ့ခရိယံဒီဘလို့ခရိယံမျိုးလဲနို့နဲ့ပြားရည်စီးတဲ့တိုင်းပြည်မှာရောက်နေတဲ့သူတွေဦးသည်ပေးခြင်းမပေးခြင်းအပေါ်မှာကြည့်ပြီးတော့သင်ရဲ့ဝိညာဉ် level ပြောပြလို့ရတယ်အဲ့လိုပြောလို့မောရှိကစပြီးအူသည်စနစ်ကိုစထွင်တာလားလို့မေးစရာရှိတယ်။ဟာမောရှိလက်ထက်ကပညာတရားပေါ်မောရှိလက်ထက်မှာစပေါ်လူတွေတော့အဲ့လိုပဲပြောတာမောရှိပြောတဲ့အတွက်စေဖို့တဖို့လဲပညာတရားဖြစ်သွားတယ်အူသည်လဲပညာတရား no ဒီအူသည်ကမောရှိမတိုင်ခင်ကဘာဦးကျမ်းမာတွေကအူသည်ပေးတဲ့အချင်းရှိစေဖို့တဖို့လဲကဘာဦးကစတာအာဘီလာပေးတဲ့တိုးတွေဟာပေးခြင်းနဲ့တိုးတိုင်းသူပေးတာမဟုတ်ဘူးတွေးရတော့သူပေးတာမဟုတ်ဘူးဖရာရဲ့နှုတ်ကပတ်တော်ကိုဂယုစိုက်တယ်ဖရာရဲ့နှလုံးသားကိုဂယုစိုက်တယ်သူဟာဖရာကိုတိုးယူလာတာတောင်မှကြုံနဲ့တိုးမဟုတ်ဘူးအူဖွားတဲ့တိုးကိုဖရာကိုပေးတယ်အဲ့တော့အဲ့ဒီအိဗေကပါလဲဖရာကိုအော်နော်လောက်တာဖရာကိုဂယုစိုက်တာဖရာစကားကိုတန်ဖိုးထားတာဖရာသခင်ရဲ့နီလန်တိုင်းအပတ်ရှင်းတာ
ပြတော့ဘုရားကဘာလို့လဲအာဘီလာနဲ့သူရဲ့ပူဇော်တကာကိုပမာဏပြုတယ်လက်ခံတယ်ငါတန်ငါ့ကိုနားလဲတယ်ငါနှလုံးသားကိုသိတယ်ငါအလိုတော်နားလဲတယ်ငါဘာတောင်းကလေးဆိုတာရိမ့်မိတယ်ငါဘာလူချင်တယ်ဆိုတာ तू သိတယ်မှတ်တာဘုရားကဘယ်တော့မှမျက်နှာမလိုက်ဘူး तू နီလန်နောက်ကိုပဲလိုက်တယ်